Okay, ကျွန်တော်တို့ group view file မှာ marketing strategy ရဲ့အဓိကနည်းလမ်း3ခုကိုကျွန်တော်လေ့လာကြအောင်။ marketing strategy တွေမှာ different type ပေါ့နော် there's different types နည်းလမ်းတွေအများကြီးရှိတယ်။အဲ့တော့ဒီကိုယ့်ရဲ့ marketing manager ကဘယ်လိုနည်းလမ်းကိုသုံးပါတော့တင့်တော်တဲ့နည်းလမ်းကိုသုံးရတယ်။ကိုယ့်ရဲ့ product ရဲ့ကိုယ် target ထားတဲ့ customer ကဘယ်လိုပုံစံမျိုးရှိတုံးဆိုတာကိုရွေးချယ်ပြီးတော့ဘယ်နည်းလမ်းကိုသုံးမလဲပေါ့နော်။အဲ့တော့ 3 main marketing strategy မှာဆိုရင် number 1ကျွန်တော်တို့က undifferentiated marketing ပေါ့နော်တရားပြန်ပြောရင် mass marketing လို့ခေါ်တာပေါ့ဆိုတော့ဈေးကွက် market တစ်ခုလုံး offer တစ်ခုတည်းနဲ့ပေးလိုက်တာ ignore segment ဘယ်လိုတွေလိုချင်ဘယ်လို product ဘယ်လိုတွေလိုချင်ဘယ်လို product အဲ့လိုခွဲမပြောတော့ဘူး market တစ်ခုလုံးကို offer တစ်ခုတည်းနဲ့ချင်းကတ်တာကို mass market လို့ခေါ်တယ်တရားပြန်ပြောရင်ဘာမှမခွဲခြားတာဖြစ်တဲ့အတွက် undifferentiated marketတင်လို့ခေါ်တယ်ဘာကတော့ differentiated marketing တို့ရဲ့ခွဲခြားသွားပြီ market ကြီးကိုပိုင်းလိုက်ပြီပိုင်းလိုက်ပြီအော်ပိုင်းလိုက်ဖြစ်တယ်ကျွန်တော် segment အစိပ်ပိုင်းလေးတွေပိုင်းလိုက်ပြီစိပ်ပိုင်းလေးတွေဒီ segment အတွက်ဆိုရင်ဒီ product ဒီ offer ပေါ့နော်ဒီ segment B အတွက်ဆိုရင် product B service B ပေါ့ segment C အတွက်ဆိုရင် product Cservice C ပေါ့အဲ့လိုမျိုးမတူညီတဲ့ target audience တွေအတွက်မတူညီတဲ့ offer တွေနဲ့ကမ်းလှမ်းတာကိုကျွန်တော်က segmented marketing လို့ခေါ်တယ်။တနည်းအားဖြင့်ပြောရင် differentiated ခွဲခြားလိုက်ပြီးခွဲခြားလိုက်ပြီး။အဲ့ဒါကျွန်တော်တို့က differentiated marketing လို့ခေါ်တယ်။တနည်းအားဖြင့်ပြောရင် segmented marketing ။အဝါနဲ့တူပဲကျွန်တော်တို့ marketing ရဲ့အသက်သေးချက်ဖြစ်တဲ့ STP segmenting targeting position นี่แหละ segmented ပဲနောက်ဆုံးนี่ก็จะ concentrated marketing concentrated จ้ะတော့ตะคุกๆเว้ยออนไซต์อ่ะตะคุกๆเว้ยออนไซต์อ่ะไอ้ตะบိုင်းโตเว้ยออนไซต์อ่ะแล้วก็ niche market โหขอเลยตะเนี่ยอย่าง SME โรงงานนี่ป่ะ CYS SME โรงงานเตเตเลยอ่ะอารมณ์วนซองกูไปไหนตูไปไหนเนี่ย target กูเว้ยจี้ไปတော့อะเราซีกั่วไอ้อย่างโฟกัสทาไปซีกั่วถึงวินน่ะโหเราก็ concentrated marketing โหขอเลยတကယ်ကြီး marketing မှာသူရဲ့ segment 1ဖြစ်ဖြစ်မဲ့ဒါမှမဟုတ်နေရပွင့်ပို့မဲ့ဒါပေမဲ့အဲ့ဒါကိုထိထိရောက်ရောက်လုပ်တယ် niche market ကိုပြောတာခင်ဗျားတို့ဒီပါစင်ကိုယ့်ရဲ့ဒီပါစင်ဈေးကွက်ဒီပေါ်ကနေကြည့်လိုက်ရင်တော့ strategy ကundifferentiated ကိုသွားမယ် mass marketing ကိုသွားမယ်ဆိုရင် target ရအောင် broadening ကျယ်ဝါးတာပေါ့နော်အဲဒီဘက်ကိုသွားမယ် concentrated niche market ကိုသွားမယ်ဆိုရင် target ရကျင်းဝါးတာ narrowing ဖြစ်သွားတာအဲ့တော့ mass market ကိုကျွန်တော်တို့ကဘယ်လိုခေါ်တော့ပေါ့နော်mass market ကိုကျွန်တော်တို့က first market လို့ခေါ်တယ်သူတွန်းတာပေါ့ segmentation ပိုင်းဖြတ်တာကိုဂယူးမဆိုင်မပိုင်းဖြတ်ဘူးဘူးလာလာဒါပဲအဲ့တော့သူကတော့ဘာဖြစ်တုံးဆိုတော့အဲစိတ်ဝင်စားတဲ့သူတွေဝင်နေတဲ့ customer တွေများလေကောင်းလေပဲအဲ့ technique ကိုတုံးတယ်ပေါ့နော် technique ကိုတုံးတယ်ဟိုဟာ traditional mass marketing ဆိုဘာတွေဖြစ်မလို့ဆို radio ကြော်ညာတာဘယ်သူဆိုဒီတိုင်းပြောနေမှာပဲ TV ကကြော်ညာတာဘယ်သူဆိုဒီကြော်ညာပဲကြည့်တော့နောက် print advertising ပေါ့နော်ဒီဟိုဟာနေဒီ channel တွေ magazine တွေသတင်းစာတွေကနေပို့တာမျိုးပေါ့နော် differentiated marketing အဲ့တော့ Coca-Cola ဆိုရင်သူ့ရဲ့ပထမဆုံး strategy ကဒီ mass marketing ပဲအလူကြီးများအောင်ကျင်လာလိုက်တယ်ဘယ်သူဘယ်သူရဲ့လို့ခွဲခြားမနေတော့ဘူး Okay နော်အဲ့တော့သူ့ product ကလည်း Coca-Cola တစ်ခုပဲရှိတာ哦 Cola တစ်ခုပဲ Cola ရေးပဲဆိုတော့အဲ့ဟာကိုပဲတွေ့တယ်အခုနောက်ပိုင်းလည်းအလိုမဟုတ်တော့ဘူး Coca-Cola က product တွေအများကြီးထွက်လာတယ်ဘေဗရိုဒက်ဆိုဘေမာကတ်ဘေဗရိုဒက်ဆိုမေဘာကတ်အခုချိန်မှာသူဒီကိုကာကူလာရဲ့ marketing strategy က mass marketing strategy မဟုတ်တော့အောက်ကနေနောက်တစ်ဆင့်ပြောမယ် number 2ဖြစ်တယ် differentiated marketing strategy ဖြစ်သွားတယ်ဟိုမှာ zero die die code တွေပါစင်အဲယောက်ျားလေးတွေကိုရည်ညွှန်းတာတွေပါတယ်အဲ့လိုမျိုးတွေဖြစ်သွားတယ်ပြီးတော့အစီချခြင်းတဲ့သူတွေတို့အစားအသောက်ဝိမတက်ခြင်းတဲ့သူတွေအတွက်ကိုလာတစ်မျိုးလည်းသူကတည်ထောင်ထားတယ်အဲ့လိုမျိုးလူက differentiated marketing ကြတော့သူကို segment นี่อันตรายปိုင်းဖြတ်ပြီးတော့ရောင်းတာဖြစ်တယ်တဲ့သူက multi segment လို့လည်းခေါ်တယ်အဲ့တော့ customer တို့မျိုးအုပ်စုတွေတော့မတူညီတဲ့ solution တွေနဲ့ဖြည့်ရှင်းပေးရတာပေါ့နော်ဥပမာ airline company တွေဆိုရင်အဲ့ဒီ niche တွေကိုတောင်းတယ် differentiated marketing တွေကိုတောင်းတယ်ဥပမာသူကဒီ business ပေါ့နော် business ticket ဟာတကယ်ကိုစီးပွားရေးသမားတွေတောင်းနေတာပေါ့နော်နောက် economy class ဆိုရင် economy ကဟို economy ကြတော့ဟိုတွက်ချေကြအောင်ပေါ့နော်တချို့အားကြီးရှော့ထားတာပေါ့နော် service တွေရှော့ထားတာတော့အစားတော့မကြွေးတာတော့ပေါ့နော်အဲ့လိုမျိုးနေလက်မဖိုကြာရှော့လိုက်တာအဲ့တော့လေစီဝါကြီးကားစီးမလက်မနဲ့လင်းစီးမမသိမကွာနဲ့လင်းစီးတော့တာမျိုးပေါ့နော်အဲ့လိုမျိုးပါဖြစ်တယ်အဲ့တော့
သူကမတူညီတဲ့ marketing တွေမတူညီတဲ့ marketing program တွေနဲ့ customer တွေကိုဆွဲဆောင်တာ advertising marketing လို့ခေါ်တယ် concentrated market concentrated market ဆိုတော့ market တစ်ခုလေးကိုပဲသွားတာ customer population ကို redefine လုပ်ထားတာပေါ့နော်အဲကျွန်တော်တို့ Facebook မှာလေ digital marketing သုံးတဲ့အချိန်မှာဒီ target audience ကိုစစ်စစ်ဆယ်ဆယ်ဆွဲထုတ်နိုင်ရမယ်မထုတ်နိုင်ရင်ကြားတဲ့သူတွေများပဲ Facebook ကကြားတဲ့သူရေးတွေ့တာပတ်စံယူတာ哦အဘသူ့ကိုပြရမယ်ဆိုတော့ကိုက define လုပ်နိုင်မှာ target audience ကိုဆွဲထုတ်နိုင်မှာမဆွဲထုတ်နိုင်ဘူးဆိုရင်ပတ်စံကုန်တယ် live share comment engagement တော့များရင်များမယ်ပစ္စည်းအရောင်းတက်မှာမဟုတ်ဘူးဆိုတော့တကယ်ဝယ်ကျင်တဲ့သူတွေကိုပြတာမဟုတ်လို့တကယ်ဝယ်ကျင်တဲ့သူတွေကိုပြအောင်လုပ်ဖို့ကြာဒီ concentrated marketing တုံးဖို့လိုတယ်အဲဘာလို့တော့ဒီ concentrated marketing ဒီ niche marketing ကိုဘယ်သူတွေသုံးနေတုံးဆိုတော့ it is particularly effective for a small company with limited resource ဟုတ်ရဲ့နော်limited resource resource နည်းနည်းလေးနဲ့လုံးမဲ့တွေကဒီ concentrated marketing ကိုသုံးတယ်အဲ့တော့ mass production လည်းမလုပ်နိုင်ဘူး production အများကြီးလည်းတပေါင်းလည်းမလုပ်နိုင်ဘူး mass distribution တပေါင်းလည်းမပို့နိုင်ဘူး mass advertising လူတိုင်းတိောင်လည်းမကြော်ညာနိုင်ဘူးဆိုရင်ကိုယ်တော့သုံးရမယ့်နည်းစနစ်ကဒီ concentrated marketing ပဲဟဲ့နော်ဥပမာကားထုတ်လုပ်တဲ့ Rolls-Royce ကားတွေဆိုရင်သူကလုံးဝ premium segment ပေါ့နော်တကယ်ကိုဈေးကြီးကြီးပေးနေပြီးတော့လုံခြုံသက်သာမှုအစင်ပြေမှုပေါ့နော် brand ကြီးအဲ့လိုအမျိုးသူကပြစ်မှတ်ထားတယ် niche market ဖြစ်သွားတယ်လူတိုင်းကိုရောင်းတော့မဟုတ်တော့ okay အဲ့ဒါဆိုရင်တို့အဲ့ဒီ marketing strategy ရဲ့အဓိက3ခု3 main marketing strategy ကျွန်တော်သိသွားတယ်အဲ့တော့ကို product ဝန်ဆောင်မှာဘယ်လိုအမျိုးအစားလုံးဆိုတာမှတည်ပြီးတော့ strategy ကိုကျွန်တော်တို့ကမှန်ကန်တဲ့ strategy ကိုရွေးချယ်နိုင်ရမယ် okay